မငြိမ်းခြင်းမှငြိမ်းခြင်းသို့ဆိုတဲ့တရားဒေသနာဖြစ်ပါတယ်။ဘုရားရှင်ကိုရိုမြတ်ကတန်တကာယထေရဝတ္ထုမှာကောင်းစွာတည်ကြည်သည်ဖြစ်၍ငြိမ်သက်သောကိုယ်ငြိမ်သက်သောနှုတ်ငြိမ်သက်သောစိတ်ရှိသောလောကီစည်းစိမ်အရှိန်အစောစသည်ကိုထွေးအံပြသောယဟန်ကိုငြိမ်အေးသောယဟန်ဟူ၍ဆိုအပ်၏လို့ဟောကြားထားတယ်။ယဟန်ဆိုရင်လည်းယဟန်မလို့ယဟန်မဆိုရင်လည်းပဲယဟန်မမလို့လူဥပါဒကဆိုရင်လည်းလူဥပါဒကအလျောက်လူဥပါတိကမှာဆိုရင်လေဥပါတိကမှာအလျောက်မငြိမ်းအေးခြင်းအနေထားတွေကနေငြိမ်းအေးခြင်းစီကိုဥတည်ပြီးတော့သွားဖို့ကြိုးစားနေကြတာအဲ့ဒီငြိမ်းအေးခြင်းစီကိုသွားတဲ့နေရာမှာဘုရားရှင်ကိုရောမြတ်ကကောင်းစွာတည်ကြည်သည်ဖြစ်၍ငြိမ်သက်သောကိုအမှုရာအားဖြင့်တမာရီရပြီဆိုရင်သူရဲ့ကိုယ်အမူအရာတွေဟာကောင်းစွာတည်ကြည်ပြီးငြိမ်သက်လာလိမ့်မယ်နှုတ်အမူအရာအပြင်လည်းငြိမ်သက်သောနှုတ်စကားတွေကိုလက်ပေါ်လော်လီစွာနဲ့မပြောတော့ဘဲတည်ကြည်စွာငြိမ်သက်စွာပြောနိုင်လာလိမ့်မယ်စိတ်အပြင်လည်းဒီတိုင်းပဲတမာတိရှိတဲ့စိတ်ဟာငြိမ်သက်သောစိတ်ဖြစ်လာလိမ့်မယ်တကူဒီသောအာယုံကိုသာအမြဲအာယုံယူ၍တရားနှလုံးသွင်းရင်ဖြင့်လောကဓမ္မသဘာဝတွေကိုအမှန်တိုင်းဆင်ခြင်ပြီးတော့ယထာဘုဒ္ဓကြာကြာမြင်နေတဲ့နှလုံးသားဟာငြိမ်သက်နေတယ်။အဲဒီလိုငြိမ်သက်လာရင်ဖြင့်ကိုယ်အမှုရာနှုတ်အမှုရာစိတ်အမှုရာအားလုံးတို့ဟာငြိမ်သက်တဲ့အမှုရာတွေဖြစ်လာတယ်။လောကီစည်းစိမ်အရှိန်အစောဆိုတဲ့အရာတွေကိုလည်းထွေအန်တဲ့တာမန်ပုရုဇဉ်လူသားတို့အန္တပုရုဇဉ်လို့ခေါ်သောကိလေသာကာမဂုဏ်တရားတွေကိုမရှောင်နိုင်မယုံနိုင်ဖြစ်နေပြီးအဲ့ဒီကိလေသာကာမဂုဏ်အာယုံတရားတွေ ਨੇ ပျော်ပါမေ့လျော့နေတဲ့ပုဂ္ဂိုလ်တွေကအန္တပုရုဇဉ်တွေအဲ့ဒီပုဂ္ဂိုလ်တွေဟာလောကီစည်းစိမ်ကိုမမောမယ်အရှိန်အစောတကောအာနာပါဝါစသည်တို့ကိုမမောမယ်အဲ့ဒီလိုတာမန်သူတို့မမောတဲ့နေရာမှာမငြိမ်းအေးခြင်းမှစေမငြိမ်းအေးခြင်းမှနေ၍ငြိမ်းအေးခြင်းစီသို့သွားနေသောသူတော်ကောင်းများကတော့သူတော်ဘာတွေမမောသောလောကီစည်းစိမ်ကိုမမောဘူးသူသာသာရှိတာသည်တမာရီရဖို့ပညာရဖို့ဒါသည်သူ့ရဲ့ဆန္ဒပဲအရှင်အစောအာနာပါဝါစသည်ကိုလည်းမမတ်မောဘူးသူလိုချင်တာကငြိမ်းအေးခြင်းဆိုတဲ့နိဗ္ဗာန်အရာသာပဲအဲ့ဒီတော့လောကီစည်းစိမ်အရှင်အစောစသည်တို့ကိုတွေးပေါက်ကဲ့သို့ထွေးအံပြီးတော့လောကီစည်းစိမ်တို့ကဝေးစွာအရှင်အစောတို့မှဝေးစွာအဲ့ဒီအာယုံတွေနောက်ကိုမလိုက်ပဲကိုယ်တရားနဲ့ကိုအေးချမ်းစွာနေနိုင်တဲ့သူကိုငြိမ်းအေးသောယဟန်လို့ဆိုတယ်။ငြိမ်းအေးသောပုဂ္ဂိုလ်လို့ဆိုတယ်။နောက်တစ်ခါဘုရားရှင်ကတံဘူလာဘိက္ခုဝတ္ထုမှာလဲမေတ္တာတရားကိုပွားများလေရှိသောမြတ်စွာဘုရားသာသနာတော်၌ကြီးညိုသောယဟန်သည်သင်္ခါရတို့၏ငြိမ်းရာငြိမ်သက်ချမ်းအေးသောနိဗ္ဗာန်ကိုရနိုင်တယ်လို့ဟောကြားထားတယ်။မြတ်တာပွားခြင်းဟာလေဉာဏ်သက်အေးချမ်းသောနိဗ္ဗာန်ကိုရဖို့အခြေခံအုတ်မြစ်ပဲ။သစ္စာဘုရားသာသနာ၌ကြီးညိုတာကလည်းဉာဏ်သက်အေးချမ်းတဲ့နိဗ္ဗာန်ကိုရဖို့အခြေခံအုတ်မြစ်ပဲ။အဲဒီလိုအခြေခံအုတ်မြစ်ကောင်းကောင်းနဲ့မြတ်တာတရားအပြည့်ဖြင့်တတ္တဝါတို့ရဲ့အပေါ်မှာသနာညာတာခြင်းလည်းအပြည့်ရှိမယ်။ကိုခြင်းစာတရားလည်းအပြည့်ရှိမယ်။ကောင်းကျိုးလိုလားမှုတွေလည်းအပြည့်ရှိမယ်။မပြည့်စည်လို့ချင်းဘေးမရောက်စေခြင်းဆိုတဲ့စေရနာအစစ်နဲ့မေတ္တာတရားအမြဲတမ်းပွားများနေတဲ့သူဟာအေးချမ်းနေတာပဲအဲ့လိုအခြေခံပြီးတော့မှသမထတရားအခြေခံ၍အမြဲချမ်းစသည်တို့ကိုဆင်ခြင်ပြီးဝိပဿနာအစဉ်ကိုလှမ်းတဲ့အခါမေတ္တာနဲ့ငြိမ်းအေးနေတဲ့နှလုံးသားကသင်္ခါရတို့ရဲ့ငြိမ်းရာ
ยิ่งแต่ช่างยิ่งต้องในบางก็จะเสียจะบีรอยานั่งเลยยิ่งสวาบียาตาดานาโรมาจิญโยเรตุฮาเลพยาเยอสงอมากุจิญโยเรลุขอระพยาเชิงกันกูนึกสิ่งตัวกูผิวเส้นสวาท้าบุสงมาโรพยาสงมาเรตัยเนเรพยาสงมาเรตัยเนรากุกะยิ่งสวาบียาเยตาดานาโร พยายามตาดานาอสงอมาที่อันใดเนรเลวขอเลยจนี้อาเบียนตาดานาพิวเรลูกขอเลยพยายามสงมาเรื่อยไปเนรเลยกายาดูสไรวสีดูสไรมโนดูสไรดูกูช่างเจียเมสโวรช่างเจเนกายาดูสไรวสีดูสไรมโนดูสไรดูกูเจียเมสโวรเจียงตรงเลยเอร่าตาดานาพิวราเว พยาไม่ใจเดียวกูไม่รู้พยาชีโมเนลูกกูรู้เดียวยศวาบียาก็คิดเลยด่ากามกงอายุเรเน่มาพิโอบุฮอจาโรเอริลูสงมาทาโรคิดเลยด่ากามกงอายุเรเน่มาพิโอโรกุเดียกูอากูบาลูพยาก็สงมาโรพยาสงมาเรียดายเดียกูอากูเรมิมิกูกูอากูบาลูพยาก็สงมาโร กูก็เลยมีสวาบียาสงมาได้ไหมมีกูกูอากูบีโรนี่เลยอินทรียาดังวราติลากูสังเทียบาลูพยาก็ฮอร์กูก็เลยอินทรียาดังวราติลากูสังเทียเลยพยาเยตาดนาโรพยาเยอสงอมามาจิญโยเรอตัวเจ้าพยาสงมาเรอตายจิญจันเลยอันนี้ลูกจิญจันเลยบอกกูเลยฮะถึงการรู้ยินยา ยิ่งแต่ยิ่งจะต้องในบางก็ยังนั่งได้หรือพยายามหาได้ไม่ยิ่งแต่เช่นมายิ่งแต่เช่นสิ่งตัวไม่ยิ่งยิ่งเช่นมายิ่งยิ่งสิ่งตัวตัวเรื่องส่วนนี้ยามาปัตมาเนื้อท่าอาเปียนปูหลังบีโรเนื้ออะไรเนื้อท่ามีกูจงยากังจงยานั่งได้ไอ้ลูกปูหลังสูบปะยิ่งจะมุ่งลงมาไม่ใช่เรื่องเนื้อท่ากันในบีโร ที่นี่ยิ่งจะได้สูเรอเนื้อท่ายาวเอาแต่เส้นเจนจูซาตัวไล่ตัวยึดตาบ้าเจนสูเรอีสีเรอลูกเด็กกูปัตมาเชลันนี่เนี่ยแล้วเนี่ยโอเจนซาเดียท่าตนาเจนท่าสูเรกรุณาเดียรู้กูเชี่ยกันอาบเช่นเจนต้องบีรอตัวเรตุรวารุเยอมยมุเรมาเลมุดีตาบ้าบีรอวันมียาบีเร วันตาเปรย์ไอ้ลูกเชี่ยกันนู่นยังตัวสีเรอเจนเด็กกูเอเยนเจนเลยจะว่าเบียสงมาเรียตัวเจ้าเมตตากรุณามุดีตาอุปการสูเรตยาเรกูอันนี้เอ็มยาเจนเลยกูกูตัวเรตได้ใครลาเรอข้ามาเลยเบลิลูชูบีโรอันนี้อาเปียนนั่งลงด้วยนายองโจซาเรกูกูได้ใครเรตัวเรกูจำเปียนเปียนบีโรได้ใครปู สันดาเมชิโกกูบอกมาเมลูเรตุเรโกจำเปียนเปียนบีโรลูกค้าเปย์โบเลสันดาเมชิโกกูเรียนเอโกเอเจนโบตาสันดาชีเรเอริลูเน่เมตตาส่วนยังเลยเจนต้องไล่ตาเบกรุณาส่วนยังเลยเจนต้องไล่ตาเบมุดีตาส่วนยังเลยเจนต้องไล่ตาเบอุปการส่วนยังเลยเปียส่งสวาเจนต้องบีโรเนราเบถ้าหา พยาตาดานารมาจิญโยราลูกขอเลยพยาเยอสงอมามาจิญโยเรลูกขอเลยพยาเยอสงอมากูจิญโยเรตัวเจ้าไล่ลานเจนตงเดเจนตงเดตัวเจ้ามาลูยิ่งเอมุกุซาเตงคันซาลายาเมอริกาตเซนเทงการาเดียมาดเมียรูฮาเมียบุลูเมียเซนเจนลูพยาสงมารอเอริสงมาเรตัยเบยูเดียรูดีเมียเบ เวรนาดีมันมีเอวีเทียนยาดีเลยมันมีเอวีเทงการาโรดีเลยมันมีเอวีที่มุ่งเวียนยาดีเลยมันมีเอวีลูกอเมริกันเซนเจอร์ตัวเจ้ายิ่งยายิ่งแต่เช่นเอเร่ในบางกุยานั่งเดทเทงการาเดียมาดเมียรูฮาเซนเยเดียรูดาพิเตลูกอพันธานาลงด้วยบุญสวาบียากามาจารอ เสียเรียรู้ได้พิเศษรู้มีองค์จีเร่
မြေုံကြီးတဲ့အတွက်မြင်တွေ့သွားတဲ့အခါဘယ်တရားမှမြဲတယ်ဆိုတာလည်းမရှိဘူးဖြစ်ပြီးတာနဲ့ပြန်နေကြတာပဲဖြစ်ပြန်တဲ့တန်းနှိမ့်ဆက်ခံရရတဲ့အတွက်ကြောင့်တင်္ခါရတရားတို့ဟာဆင်းရဲတရားတွေပါတကားလို့အဲ့ဒီလိုဆင်ခြင်ပြီးအမှန်တိုင်းမြင်လာတဲ့အတွက်ကြောင့်တတ်မှတ်မှုတွေဝေးလာတဲ့အခါညှိကမှုတွေကင်းလာတဲ့အခါငြိမ်းချမ်းလာတဲ့ တနာကိုအကျွမ်းမဲ့ပယ်သက်လိုက်နိုင်တဲ့အခါမှာတော့ငြိမ်သက်ချမ်းအေးတဲ့နိဗ္ဗာန်ကိုရတယ်။ဒါမှအနေအထားအဖြစ်လောကမှာလူတွေဟာကိုယ့်ရဲ့သာဝနေရေးအတွက်ကြိုးစားနေကြတယ်။သာဝနေရေးဆိုတဲ့ကိစ္စကိုဖယ်ထားလို့မရကြဘူး။မရတဲ့အတွက်ကြောင့်ကြိုးစားတယ်။ကြိုးစားတယ်ဆိုတဲ့နေရာမှာတခါတလေကျလောကက ကိုယ်သွားကျင်တဲ့ပုံစံအတိုင်းသွားလို့မရ။ตาရာဖြောင်ဖြူးနေတော့လမ်းကြောင်းရဲ့လို့အမြဲတမ်းကြုံတာမဟုတ်ဘူး။ဘလို့ကတဲ့တွေတွေ့မယ်။အကိုရဲ့အောက်တွေတွေ့မယ်။အနှိမ်အမြင့်တွေတွေ့မယ်။အဲ့ဒီလိုတွေ့လာတဲ့အခါမှာစိတ်ဖောက်ပြန်သွားတတ်တယ်။ပူလောင်စရာအာယုံတွေနဲ့တွေ့မယ်။အဲ့ဒီလိုပူလောင်စရာအာယုံတွေကကိုယ်ကြောင့်ဖြစ်တဲ့တရားတွေလည်းဖြစ်လာတတ်တယ်လို့ သူများပေးလို့ဖြစ်ရတဲ့ပူလောင်မှုတွေလည်းဖြစ်လာတတ်တယ်။တွေ့ကြုံသမျှအာယုံတွေနဲ့ပတ်သက်ပြီးအစဉ်မပြေတာတွေများလာတဲ့အခါမှာနှလုံးမသားရခြင်း၊ဝမ်းနည်းခြင်း၊စိုးရိမ်ခြင်း၊ငိုကြွေးခြင်းဆိုတဲ့ဒီလိုမျိုးဆင်းရဲတွေကိုကြုံလာရတယ်။ပြုတ်ပြစ်ချင်တာတွေမဖြစ်တဲ့အခါမှာလည်းပဲဆင်းနှလုံးမသားရခြင်းစတဲ့ဒုက္ခတွေကိုခံစားရတယ်။ ငိုတဲ့အခါငိုမယ်ရေတဲ့အခါရေမယ်ပြုံးတဲ့အခါပြုံးမယ်မဲ့တဲ့အခါမဲ့မယ်အယူကြီးတယောက်လိုပဲပူလောင်နေလိမ့်မယ်သွားနေတဲ့လမ်းကြောင်းကဥတီချက်တွေပျောက်သွားပြီးတော့ပူပူလောင်လောင်စူးစူးပုတ်ပွတ်နဲ့ဖြစ်နေတတ်တယ်ဒီသဘောတရားတွေကိုကောင်းစွာနားလဲတဲ့အခါကျတော့ဩဘဝဆိုတာဒီအတိုင်းပဲ နေတုံမြင့်တုံလောကတန်ရဲ့ကြားထဲမှာငိုလိုက်ကြရေလိုက်ကြပြုံးလိုက်ကြမဲ့လိုက်ကြချစ်လိုက်ကြမုန်းလိုက်ကြအကျိုးဆောင်လိုက်ကြဖြတ်စည်းလိုက်ကြဒီလိုကိုပြောင်းလဲပေါက်ပြန်နေတာပါလားလောကစက်ခုံကြီးမှာအယူဇက်တွေကနေကြတယ်လောဘယူယူနေကြတယ်ဒေါသယူယူတဲ့သူကလည်းယူမောဟယူယူတဲ့သူကလည်းယူ မာနယူယူတဲ့သူကလည်းယူတိဋ္ဌိယူယူတဲ့သူကလည်းယူနဲ့အယူတွေဖြစ်နေကြတယ်မငြိမ်သက်ကြပါတကားလို့တံဝေကစိတ်နဲ့လောကကိုဆင်ခြင်ကြည့်ရှုပြီးတော့အဲ့ဒီပူလောင်မှုတွေကနေငြိမ်အေးဖို့တရားလမ်းကြောင်းပေါ်ကိုရောက်အောင်ကိုကိုကိုတွန်းပို့တယ်တင်္ခါရတရားမှန်သမျှတို့ရဲ့မမြဲခြင်းကိုဆင်ခြင်မိလိုက်တဲ့အခါခဏတာလူဖြစ်ရတာ ပူလောင်နေလို့ဘာအကျိုးရှိမလဲအငိုနဲ့စအငိုနဲ့ဆုံးရတဲ့ဘဝဒီလိုဖြစ်ရမယ်အတူတူအသက်ရှင်နေတုန်းမှာအနစ်ရှိတာတွေအကျိုးများတာတွေလှုပ်သွားရင်ကောင်းမယ်အနစ်ရှိတဲ့အလုပ်တွေကိုလုပ်အနစ်ရှိတဲ့စကားတွေပြောအနစ်ရှိမယ်အတွေ့အကြံတွေတွေ့ကြံပြီးမိမိကောင်းကျိုးသူတို့ဘာကောင်းကျိုးဆောင်ရွက်သားတာကမှအကျိုးရှိတဲ့ဘဝဖြစ်မယ် အတိပဲရှိတယ်ဘဝဖြစ်မယ်လို့ကိုကိုကိုဆုံးမှပြင်းမြတ်စွာဘုရားရဲ့အဆုံးအမတိုင်းအေးအောင်နေတယ်သူကကိုကိုမုံလို့သူကကိုကိုမလိုလားလို့ပြန်ပြီးအမုံပွားတော့လေလောင်လာပဲရှိတယ်ဘသူကဘလိုပဲမုံမုံဘသူကဘလိုပဲမလိုမလိုကိုဘက်ကမေတ္တာပွားဖို့ဒီတာကိုတာဝန်ပဲလို့အဲ့ဒီလိုဆင်ခြင်ပြီးမေတ္တာကောင်းကောင်းပွားတယ် အလုံးသောတတ္တဝါတွေကိုတန်းတူတာစိတ်ထဲမှာထားပြီးတော့ဒုက္ခမရောက်ကြပါစေနဲ့အေးချမ်းကြပါစေအဆင်ပြေကြပါစေမသူတော်ဘေးကဝေးကြပါစေကိုယ်နဲ့ကိုချင်းစာပြီးတော့မေတ္တာတွေထားပေးတယ်အဲ့ဒီမေတ္တာထားပြီးတော့အပြင်လူတွေအပေါ်မှာဒေါသထွက်ခြင်းဖြည့်ဆည်းလိုခြင်းဆိုတဲ့အရာတွေရှိလာတော့မှာမဟုတ်ဘူးကြမ်းတမ်းတဲ့အတွေ့အခေါ်
Chan dan de sing ni say ta. Chan dan de a bio a so. Chan dan de a bio mori. Lodo mama hope. Menyin ta chingani. Nyin ta chin si do yao lame. Menyin chan chingani biro. Nyin chan chin si do yao la bali me. Tajamalo miaswa pia sakago. Amyetan. Niwe maja na taong biro. Dilo ma bione. Dilo ma lome. Dilo ma tuine. Dilo tuijin ha. Tayalan jong majahu. Taha. Agri tayarene. Nue vima. Tuine re. Tuibe. Abawa jaja. Yatabuda jaja. Pamalai be. Tuire. Tuime maho bube. Go tuigo go. Pian senjin biro. Soma. Dilo ma bione. Dilo biolaijin apsin. ญาตาเดสกามะผิดနိုင်ဘူးญาตาเดสกาကိုပြောလို့မဖြစ်ရင်မပြောဘဲနေတာကောင်းတယ်ပြောမယ်ဆိုရင်လဲญาตาတော်စကားတာဖြစ်เสียရမယ်သူတစ်ပါးနားထောင်ရင်အေးဂျင့်စီတော်စကားတာဖြစ်เสียရမယ်လို့အဲ့ဒီလိုကိုကိုကိုဆုံးမပြီးအေးဂျင့်အောင်နေတယ်ဘလောက်ပဲလောကကြီးကမီးလို့လောင်ကျွမ်းနေပါစေအဲ့ဒီလောင်ကျွမ်းမှုတွေကိုကြည့်နေရင်လည်းပဲ တောင်ဝေကရအောင်စင်ကျင်ပြီးတော့နေတယ်ကိုယ်ပေါ်ကောင်းတဲ့သူလည်းရှိတယ်မကောင်းတဲ့သူလည်းရှိတယ်အဲ့ဒီသူတွေကိုယ်တိုင်မှာကလည်းသူတို့အပေါ်ကိုလည်းကောင်းတဲ့သူတွေရှိသလိုမကောင်းတဲ့သူတွေရှိနေကြအဲ့ဒီစင်ကဲစင်ကဲလိုက်ပြီးစင်ကျင်ကြည့်တဲ့အခါမှာနောက်ထပ်လူတွေစီမှာလည်းကောင်းတဲ့သူတွေရှိသလိုမကောင်းတဲ့သူတွေရှိနေကြတာပဲဒီတော့လူတိုင်းလူတိုင်းမှာချက်တဲ့သူလည်းရှိသလို့ မောင်းတဲ့သူလည်းရှိနေကြတာပါလားလို့အဲ့ဒီလိုဆင်ခြင်ရတယ်။ဘုရားရှင်ကိုရောမြတ်တောင်းမှသူကိုဖြစ်စည်းဖို့ကြံတဲ့သူတွေများစွာကြုံခဲ့ရတာပဲလို့ဘုရားဖြစ်တဲ့ဘဝမှာတောင်းမှအမြဲတမ်းမြတ်စွာဘုရားကိုဝေဖန်ကဲ့ရဲ့ပုတ်ချနေတဲ့သူတွေကတည်တံရှိတယ်။ဘုရားရှင်တွေအဲ့ဒီလောကဓာတ်တို့ကိုမတုံမလုံဖြင့်ရင်ဆိုင်တော်မူပြီးတော့မေတ္တာမပြတ် နေနိုင်တော်မူခဲ့တယ်ကရုဏာမပြတ်နေနိုင်တော်မူခဲ့တယ်ကိုယ်ပေါ်မှာဘလောက်ပင်ရံလိုစိတ်ထားသည်ပဲဖြစ်ပါစေမေတ္တာစိတ်ထားတဲ့အတွက်ကြောင့်မလို့အခုပူလောင်နေမှုကနေအေးချမ်းသွားပါစေဆိုတဲ့စေတနာကိုဖျားရှင်ထားနိုင်တယ်အပင်ကြမဲ့ပေးကနေလွတ်ပါစေဆိုတဲ့အဲ့လိုမေတ္တာမျိုးထားနိုင်တယ်လလန်းမိတဲ့မြတ်ကဲလို့ရတဲ့မြတ် ကဲတင်သွားတာပဲငါဘုံမှာမကောင်းတဲ့အတွက်ကြောင့်မလို့ငါကလည်းဒီလိုမကောင်းပြန်လုပ်လိုက်မယ်လို့အဲ့ဒီလိုစိတ်ဆန်သွားမျိုးဘယ်တော့မှမပေါ်ဘူးအဲ့တော့ဘုရားကိုကြည်ညိုသောအပြင်ဘုရားရှင်ဟာဒီလိုစိတ်နေစိတ်ထားဒီလိုနှလုံးသားရှိတယ်ကိုယ်ကလည်းမြတ်စွာဘုရားရဲ့အဆုံးအမတွေတိုင်းနေပြီးတော့ဘုရားတပည့်ဖြစ်တဲ့အတွက်ကြောင့်ဘုရားသွားတဲ့လမ်းကြောင်းအတိုင်းသွားရမယ် ပြာသွားတဲ့လမ်းကြောင်းအတိုင်းသွားမယ်ဆိုရင်ဘုရားရှင်လိုမျိုးပဲအေးချမ်းမှုစီကိုမျက်မှောက်ပြုရမှာအမှန်ပဲလို့ယုံကြည်စွာနဲ့ရှေ့ဆောင်လမ်းပြဖြစ်တဲ့မြတ်စွာဘုရားသွားတဲ့လမ်းကြောင်းကိုအနောက်ကနေတည့်တည့်မှန်မှန်လိုက်တယ်အဲ့လိုလိုက်တဲ့သူဟာအငြိမ့်သက်ခြင်းကနေငြိမ့်သက်ခြင်းစီကိုရောက်တယ်မအေးချမ်းခြင်းကနေအေးချမ်းခြင်းစီကိုရောက်လာတော့တာပါပဲလောကထဲမှာ ကိုယ်နဲ့ပတ်သက်တဲ့အရာမှန်သမျှကိုညှိကတွဲထားခြင်းရှိနေရင်လောင်ကျွမ်းတယ်အဲ့ဒီညှိကတွဲထားမှုတန်ရောစဉ်တရားတွေနဲ့တန်တရာဝဲဩဃာထဲမှာမြုပ်လိုက်ပေါ်လိုက်ဖြစ်တတ်တယ်ဒါကြောင့်မလို့တတိနဲ့ဒေသေးချာချာစောင့်ကြည့်ပြီးပညာစင်ကြံဉာဏ်နဲ့စင်ကြင်ပြီးတော့အမြဲမှုတွေကိုအမြဲတမ်းမြင်အောင်ကြိုးစားတယ် အမြဲတရားတွေပေါ်မှာအခြေခံပြီးတော့နောက်ထပ်ဒုက္ခတွေမရောက်ရအောင်အဆိုးမရတဲ့တရားတွေပေါ်မှာအခြေခံပြီးတော့မှကိုယ်ကိုနောက်ထပ်ဘေးတွေမတင်ရအောင်လို့အမြဲတာကိုမမြဲဘူးလို့မြင်ရအောင်ဆင်ခြင်ပြီးတော့နေတယ်ဆင်းရတာကိုဆင်းရတယ်လို့မြင်နေအောင်လို့အမြဲတမ်းဆင်ခြင်တယ်အဆိုးမရတာကိုအဆိုးမရဘူးလို့မြင်နေအောင်လို့အမြဲတမ်းဆင်ခြင်ပြီးတော့နေတယ် အဲ့ဒီလိုဆင်ခြင်ပြီးတော့နေတဲ့အတွက်ကြောင့်နှလုံးသားကအမြဲတမ်းငြိမ်သက်နေမှာပဲအေးချမ်းနေမှာပဲ
ကိုယ်ရဲ့နှလုံးသွင်းပုံနှလုံးသွင်းနေကလည်းအရေးပါတယ်အေးကျန်တယ်လို့ဥတီထားတော့မြင်တဲ့နေရာမှာလည်းအေးမဲ့အကွက်ကလေးကိုရှာမယ်မြင်ရတဲ့အရာတွေကြောင့်လောဘကြောင့်လည်းမလောင်စေနဲ့မြင်ရတဲ့အရာတွေပေါ်မှာအခြေပြုပြီးတော့ဒေါသကြောင့်လည်းမလောင်စေနဲ့ကိုကိုကို ဆုံးမှာပြီတော့မြင်ရတဲ့အရာတွေကြောင့်တရားရပါစေကြားရတဲ့အသံတွေကြောင့်တရားရပါစေရှုသွင်းရတဲ့အနှံ့တွေကြောင့်လည်းတရားရနေပါစေရှားပေါ်ရောက်လာတဲ့အရာတွေကြောင့်လည်းတရားရနေပါစေထိတွေ့ရတဲ့အထိတွေ့တွေကြောင့်လည်းတရားရနေပါစေနေရာတိုင်းမှာတရားမြင်နေပါစေလို့အဲ့ဒီလိုဆုံးဖြတ်ချက်နဲ့ကိုယ်ဘဝကိုဆက်ပြီးတော့ရှောက်တဲ့အခါမှာ မငြင်းတဲ့ချင်းကလည်းငြင်းတဲ့ချင်းစီကိုလှမ်းလာနိုင်တယ်။မငြင်းချင်းချင်းကလည်းငြင်းချင်းချင်းစီကိုဥတီလာနိုင်တယ်။နေပါများလာတဲ့အခါ၊ကျင့်ပါများလာတဲ့အခါဒေါသထွက်ရမယ့်နေရာမှာတော့ဒေါသမထွက်တော့ဘဲနဲ့ယထာဘူတကြကြမြင်နေတတ်တယ်။မုန်းစရာကောင်းတဲ့အာယုံတွေမှာတော့မမုန်းတော့ဘဲနဲ့ယထာဘူတကြကြပဲမြင်နေတော့တယ်။ အနည်းမရှိတဲ့အရာတွေကြောင့်ကိုကိုကိုလောဘဒေါသမောဟတို့နဲ့လောင်ကျွမ်းမခံဘူး။အမြဲတော့တရားတွေကြောင့်ကိုကိုကိုလောဘမီဒေါသမီမောဟမီတို့နဲ့လောင်ကျွမ်းမခံဘူး။အမြဲတော့တရားတွေကြောင့်တရားသာရရမယ်။စင်ရဲတော့တရားတွေကိုမြင်တွေ့ခံစားပြီးတော့တရားသာလင်ရရမယ်။တရားအတိသာလင်ရရှိရမယ်။ တရားမြင်တော့ဉာဏ်တည်တာလေးပေါ်ပေါက်ရမယ်လို့အဲ့ဒီလိုကြိုးစားဒီတော့လောကကြီးတစ်ခုလုံးရဲ့တရုပ်အမှန်တွေကိုမြင်လာတယ်ကြည်ပါများရှုပါများတဲ့အတွက်ကြောင့်တတ်မှတ်စိတ်မရှိအောင်လဲထိမ့်သိမ်းလာတဲ့အတွက်ကြောင့်မလို့အလွန်ကြုံတတ်မှတ်ခြင်းတွေမရှိတော့ဘူးဘယ်အရာမစို့ခဏပဲတည်တာပါလားလို့တည်လာလူတွေလည်းပဲငေရာကနေကြီးရာကနေ ဩယာကနေနာကြပြီးတော့တေကြဆိုတဲ့သဘောတွေကိုအမြဲတမ်းတရားအသိတန်ဝေကညံတဲ့အမြဲကြည့်နေတတ်တယ်။ဥပဝင်းကျင်မှာဈာမနေတုံးကတော့တွတ်တွတ်လလတ်သွားနေကြပေမဲ့ဈာမရေးဖောက်တဲ့အချိန်မှာဘလောက်တောင်ဒုက္ခများကြကြောင်းယောဂဝေဒနာကိုဘလောက်တောင်ခံစားကြရကြောင်းဩဘဝဆိုတာထားပဲ ယောဂမရှိခင်အချိန်မှာတော့မန်တက်ပြီးတော့ထောင်ထောင်လွှားလွှားနဲ့နေတော်လဲပဲယောဂရောက်လာတော့လဲကြီးမွေလေးတစ်ကောင်လိုပါလားအစိတ်မရှိတော့တဲ့မွေလိုပဲခွေခွေလေးပဲနေရတော့တာပါလားဆိုတော့စင်ချင်ကြည့်ပြီးတော့တံဝေကယူရတယ်စီစဉ်ဥစားတွေနဲ့ပြည့်စုံနေတဲ့အချိန်မှာမာမနာတွေထောင်လွှားနေကြပေမဲ့အနာယောဂနှိမ့်ဆက်လိုပဲဖြစ်ဖြစ် စည်းစိမ်တွေပြည့်စည်လို့ပဲဖြစ်ဖြစ်ဒီနေ့ဘာမှမဟုတ်တော့တဲ့အနေထားကိုရောက်သွားတဲ့သူတွေကိုကြည့်ပြီးတော့လဲဩဘုံလုံးတလဲငပြန်တလဲဘဝဆိုတာမြင့်လိုက်နှိမ့်လိုက်နဲ့ဒီအတိုင်းသွားတာပါလားမြင့်နေတော့ကဝန်းရံတဲ့သူတွေအများကြီးနဲ့သူမိန်မောနေပေမဲ့နှိမ့်သွားတော့လဲသူအနာမှာတယောက်မှမရှိကြတော့ပါလားလို့အဲ့ဒီလိုတရားအသိနဲ့ဆင်ခြင်တယ်တံဝေကရရနေ ဒါကိုကြည့်ပြီးတော့သူ့ဘာသာသူညံကတပြည့်ပြည့်ရင်ကျက်လာတယ်။ဘယ်ရာကိုမှလိုချင်တတ်မှတ်စိတ်နဲ့လည်းမကြည့်တော့ဘူး။လိုချင်တတ်မှတ်စိတ်နဲ့လည်းနားမထောင်တော့ဘူး။ဘယ်ရာကိုမှငါပိုင်တယ်လို့လည်းခံယူမထားတော့ဘူး။လောကတဘာဝအရသွားတဲ့နယ်လမ်းကြောင်းကိုသွားနေမယ်။လုတ်တဲ့နယ်အလုတ်ကိုလုတ်နေမယ်။ခန္ဓာရှိသေးတဲ့အတွက်ကြောင့်ခန္ဓာဝန်ကိုတော့ထမ်းနေအောင်မယ်။ဒါပေမဲ့မလောင်ကျွ
ကိုမရအောင်ကြိုးစားမယ်။သူများပေးတဲ့အပူတွေကိုကိုယူမှပဲဖြစ်တာ။ကိုမယူရင်ပူလောင်စရာအကြောင်းမရှိဘူးလို့
အဲ့လိုဆင်ခြင်မိပြီးတဲ့အတွက်မြတ်စွာဘုရားဆုံးမတဲ့အတိုင်းပဲညင်သက်စွာသွားမယ်တည်ကြည်စွာသွားမယ်တိလလုံအောင်ဆောင်ထိန်မယ်တမာတိယအောင်ကြိုးစားမယ်ပညာရအောင်ကြိုးစားမယ်ဒီလိုနဲ့အနှစ်ရှိတဲ့တရားတွေကိုဒါနေ့နေ့ညညစူးစမ်းရင်းဖြင့်အေးကျန်သောညင်သက်သောတည်ကြည်သောဆိုတဲ့ဘဝတွေကိုပိုင်ဆိုင်သွားနိုင်လာပါပဲဒါကြောင့်မလို့ တရားနာသူအပေါင်းသူတော်ကောင်းတို့သည်လည်းဘုရားသာသနာနှင့်ကြုံနေတော့မှပြည့်စွာဘုရားအဆုံးအမတွေကိုနာကြားကြရတော့အချိန်မှာဘုရားကဒီလိုဆုံးမထားတာပါလားလို့ဆင်ခြင်မိတိုင်းဘုရားဆုံးမတဲ့အတိုင်းပဲနေကြမယ်ဆိုရင်ဘေးကင်းကြမယ်အေးချမ်းကြမယ်အဲ့တော့ကြောင့်တရားကျင့်ကြံနိုင်ကြ၍တရားမြင်ကြပါစေတရားမြင်တဲ့အတွက်လည်းပဲအေးချမ်းနိုင်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးသောတရားနာပရိသတ်အပေါင်း ဘေးကင်းရန်ကွာကြကုန်၍အေးဉာဏ်ရမယ်မျက်နှာပံကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။